ပုဂ္ဂိုလ်ကဘလောက်ပဲဖြောက်မှတ်တည်ကြည်ပြီးတော့မှန်ကန်တဲ့ပုဂ္ဂိုလ်ဖြစ်နေပါစေတနေ့ကျရင်ဘယ်နဲ့ပျောက်ကွယ်သွားတာပါပဲဒါပေမဲ့တရားဆိုတာလေပုဂ္ဂိုလ်နဲ့မဆန်ဘူးဗျာတရားအမြဲတမ်းရှင်သန်နေတာဆိုပါစို့ကိုကျင့်တရားတွေသူရှိမရှိကိုကျင့်တရားတော့ရှိနေတာပဲအဲဆိုဘုရားဝါဒမှာပုဂ္ဂိုလ်ကိုယ်ွယ်စေရမလို့ပဲနဲ့တရားကိုယ်ွယ်မယ်ဆိုတော့တာမန်ပုဂ္ဂိုလ်တယောက်နဲ့ဘယ်လိုတရားတွေကိုယ်ွယ်ဖို့လိုအပ်တယ်လဲပေါ့လေအဓိကတော့ဗျာတစ်သီလပါပဲအနည်းဆုံး၅ပါးသီလလေးမြဲနေဖို့လိုတယ်၅ပါးသီလကြည်လိုက်ပါဏာတိပါဒရှောင်ကျင်တာအာဒိဏဒါနရှောင်ကျင်တာကာမေတုမိစ္ဆာစရရှောင်ကျင်တာမုဒဝါဒရှောင်ကျင်တာပြီးတော့မူရည်စေတဲ့အရာကိုမသုံးပဲရှောင်ကျင်တာဟာပုဂ္ဂိုလ်နဲ့မဆန်ဘူးဗျာခေတ်ကာလတွေဘလောက်ပဲကြာညောင်းသွားပါစီအဲ့ဒီကိုကျင့်တရားတော့ပြောင်းလဲမှုမရှိဘူးဦးဇင်းတို့အရင်မွေးခဲ့တဲ့ပုံကိုယ်တွေလည်းပဲရှောင်ကျင်ခဲ့တာပဲအခုလူတွေလည်းရှောင်ကျင်နေစေပဲနောက်လူတွေလည်းရှောင်ကျင်နေအောင်မှာပါပဲကိုကသာမရှောင်ရင်နေတာရှောင်တဲ့ပုဂ္ဂိုလ်ရှိတာပဲအဲ့ဒါကြည့်တော့ပြီအိုးတရားဆိုတာခေတ်ကာလဘလောက်ပြောင်းပြီးတော့ခေတ်ကာလတွေဘလောက်ပဲကြာညောင်းတရားကအမြဲတမ်းအသစ်ဖြစ်နေတာပါပဲလားဦးဇင်းတို့ကလေခန္ဓာတာတွေ့ရတဲ့ပုံကိုယ်တွေပေါ်မှာတိတ်ပြီးတော့အာကိုလုံးတယ်သာသမီဆိုရင်မိဘအာကိုတယ်တပည့်ဆိုရင်ဆရာအာကိုတယ်ပြီးတော့လုံသမားဆိုရင်အလုပ်ရှင်ကိုအာကိုတယ်ဟုတ်ပြီအဲ့ဒီပုံကိုယ်တွေကကောင်းနေရင်တိတ်ကိစ္စမရှိဘူးမကောင်းဘူးဆိုရင်လည်းပဲအသက်ရှင်စဉ်ကာလမှာတောကံဖြစ်ရတယ်ဒါတည်းမကဘူးကောင်းတဲ့ပုံကိုယ်တွေကပျောက်ကွယ်သွားပြီဆိုရင်လည်းပဲဝင်နေပြီးတော့ကြံခဲ့ရတယ်အခု၅ပါးသောသီလကိုစောင့်တည်တဲ့အတွက်စောင့်တည်ဆက်ကာလမှာလည်းပဲဝမ်းမြောက်ရတယ်စောင့်တည်ပြီးလို့ပြန်လဲပြီးတွေးတောတဲ့ကာလမှာလည်းပဲကျင့်နေရတယ်ဒါတည်းမကဘူးဗျအာကိုရအစိဖြစ်တဲ့တရားကိုသာကိုတိုင်ကကျင့်ကြံကြုတ်ကိုပွားများအားထုတ်တာဖြစ်တဲ့အတွက်ကွယ်လွန်တည်ဆုံးတဲ့အခါမှာလည်းပဲအာကိုရအားထားရအစိဖြစ်တယ်အခုကြည့်လောကမှာကိုသိချစ်ပါတယ်ဆိုတဲ့အမေကိုသိချစ်ပါတယ်ဆိုတဲ့အဖေအပယ်ကလွတ်အောင်ထားနိုင်စွမ်းမရှိဘူးဒီတိုင်းပဲကိုယ်တိုင်မိဘကိုသိချစ်တာပေါ့သိတန်ဖိုးထားတာပေါ့ကိုယ်တိုင်ပဲဖြစ်နိုင်မယ်ဆိုရင်ဒုက္ခခံလိုက်ခြင်းတယ်မိဘကိုဒုက္ခမခံစေခြင်းဘူးဟောပြီးပေဆိုပါမှာကိုဒုက္ခခံပြီးတော့စားစရာဝေါ်စရာနေစရာပြည့်အောင်ဖြစ်ပြီးလို့ရတာအမှန်ပဲဒါပေမဲ့ကွယ်လွန်သွားမဲ့အချိန်မှာအပယ်မကြောင်ကိုလည်းမကင်နိုင်ဘူးဗျာကင်တဲ့ပုဂ္ဂိုလ်များလောကမှာရှိလားမရှိပါဘူးဒီတိုင်းကြီးနေရတာပဲဗျာအိုးအပယ်မကြောက်မပြောနဲ့ဗျာမသေးအောင်တော့တားလို့မရဘူးဗျာအဲ့ဒါကြည့်သွားပြီပုဂ္ဂိုလ်ကိုကိုယ်ွယ်အားထားတာလူကိုသောကပဲပြီးတယ်ဗျာဘလောက်ပဲရှိစရာကောင်းတဲ့အမေဖြစ်နေပါစီဗျာသူတို့ဒုက္ခခံတဲ့အချိန်သူတို့ကွယ်လွန်မဲ့အချိန်မှာကြည့်လိုက်ကိုဘာတွေပေးခဲ့လဲဝမ်းမြောက်စရာတွေလားသောကပဲပြီးခဲ့တာတွေးလိုက်တိုင်းလေလွမ်းတယ်ဆိုတဲ့စကားပြောတာပေါ့လွမ်းတာကိုပြန်ကြည့်လိုက်ဗျာအဲ့ဒါဒေါသဖြစ်နေတာကျင်နဲ့နေလို့လွမ်းတာမဟုတ်ဘူးလွမ်းနိုင်ပါဖြစ်လဲမကြည်မနှံ့ဖြစ်နေတာရှင်နေမတွေ့ရလို့တဲ့မရှိပြန်တော့လည်းပဲမတွေ့ရလို့တဲ့အိုးပုဂ္ဂိုလ်ဟာလေကိုတော်ဒုက္ခပြီးတာပဲဒါပေမဲ့တရားကြတော့မဟုတ်ဘူးဗျာတွေးလိုက်တိုင်းပြောတယ်တခါတော့ပေါ့နော်ငါဘာဒီလားယူပြီးတော့ညနေလောက်တော့မို့ညအိယာမွန်ခင်လောက်မှာနည်းနည်းပြန်စဉ်းစားကြည့်ငါလီမနေ့အိယာထားကနေတော့အခုအိယာဝင်တဲ့အချိန်ဒီဘသူရဲ့အသက်ကိုမှမတက်ခဲ့ဘူးပဲငါလီဘသူရဲ့ပစ္စည်းကိုမှမယူခဲ့ဘူးပဲပြီးတော့ဘသူရဲ့သားသမီးကိုမှမမှားခဲ့ဘူးပဲဒါတည်းမကဘူးမူသားစကားကိုတောင်မှငါမပြောခဲ့ဘူးပဲမွေးစတဲ့အရာကိုလည်းပဲငါမသုံးခဲ့ဘူးပဲလို့ပြန်လည်ဆင်ခြင်ပြီးဆိုရင်တော့ကဖြစ်မှာလားကျင့်ရမှာလားကျင့်ရမှာစမ်းကြည့်အဲ့ဒါကြောင့်ဗုဒ္ဓကရှင်းလေးပဲအာနန္ဒပုဂ္ဂိုလ်မကိုယ်ဝယ်နဲ့တရားပဲကိုယ်ဝယ်ပုဂ္ဂိုလ်ကဖောက်ပြန်တယ်ဆိုတာလူဘဝမှာနေတဲ့အခါမှာသစ္စာဖောက်သွားတာတက်ပြောတာမဟုတ်ဘူး။အိုရတယ်နာရတယ်သိရတယ်အိုနေတဲ့အမေကိုကြည့်လဲပဲသာသမီးကစိတ်ချမ်းသာမှာမဟုတ်ဘူး။နာနေတဲ့မိဘကိုကြည့်တဲ့အခါမှာလည်းပဲသာသမီးကစိတ်ချမ်းသာမှာမဟုတ်ဘူး။သေတော့မဲ့မိဘကိုကြည့်တဲ့အခါမှာလည်းပဲသာသမီးကစိတ်ချမ်းသာမှာမဟုတ်ဘူး။အဲ့ဒါခန္ဓာပိုင်ဆိုင်တဲ့ပုံကိုယ်တွေကဖောက်ပြန်တတ်တာကိုပြောတာ။တရားဖောက်ပြန်တော့တာကြားဘူးလား။
ကိုယ်သာဖောက်ပြန်တာပါဏာတိပါဒရှောင်ခြင်းတဲ့ပုံကိုယ်တွေအပယ်ကြတာထုံးစံမရှိဘူးဗျာအသက်တိုးတာမရှိဘူးရုပ်ဆိုးတာမရှိဘူးပါဏာတိပါဒရှောင်ခြင်းတဲ့အတွက်အပယ်တကားပိတ်တဲ့အပြင်အသက်ရှည်စေတယ်ကျမ်းမာစေတယ်ရုပ်ချောစေတယ်ကို့အမေကကို့ရုပ်ချောအောင်လုပ်ပေးလို့ရလားမရဘူးမွေးလာပြီးသားလက်ခံဝင်ရှိတာအဲ့ဒါပတ်စံစုပြီးတော့ဟိုဝယ်ဒီဝယ်ဟိုပေါင်းနေဒီပေါင်းနေမှရတာလေဟုတ်တယ်မလားဒီဘာမှပြောလို့ပေါ့လေအာတော့ကမင်းကြီးကရေတွင်းပေါင်း8400ရေကန်ပေါင်း8400အဲ့မှာရေကန်ဆိုတာအင်းတွေကြိုက်ပြီးပြောတာလေကိုရမျက်နှာမှာလည်းပဲအဲ့လိုပဲအင်းတွေကြိုက်ပြီးရှိတော့အိုးပို့လိုက်ရတာဟုတ်တယ်မလားဘယ်လောက်ထိပို့မှာလဲသေးတဲ့ထိပို့မှာပြည့်သွားလားဖြည့်လိုက်ပမာပြက်လမ်းလိုပဲဖိုးလိုက်ပြန်ကွာလိုက်ပြန်ဖို့လိုက်ဟုတ်တယ်မလားအဲ့ဒါတခြားကြောင့်မဟုတ်ဘူးဗျပါဏာတိပါတာကလုံခြုံမှုအားနေခဲ့တာအမေကနေကောက်ွယ်ပြီလို့မရဘူးကိုကျင်းတဲ့ကိုကျင်းတရားသာကိုကောက်ွယ်ပေးသွားတာဒါတည်းမကဘူးဗျကိုမှရှိတဲ့ပစ္စည်းဥစ္စာအလုံးကိုအမေကဘလောက်ပဲအဖေကဘလောက်ပဲကောက်ွယ်ပေးတယ်ပြောအာနာရှိတဲ့ပုံွယ်လက်ထက်မှာပျောက်ကွယ်သွားနိုင်တယ်ဒါပေမဲ့ဗျာအာဒိဏနာနာကံကိုလုံခြုံအောင်ထိန်းထားတဲ့ပုံကွာရေမီမင်းခိုးသူမချင်မနဲ့တော့သူဘယ်လို့မှနောက်ဆက်လို့မရဘူးအဲ့ဒါကိုယ်ပဲမှန်တယ်ခေါ်တာကာမေတို့ကြိုက်တာကိုကြည့်လိုက်ပါဗျာဘယ်တော့မှမဖောက်မပြန်တည်မြဲနေတဲ့အရာဟာတရားပဲရှိတယ်အဲ့ဒါကြောင့်ပုဂ္ဂိုလ်မကိုယ်ွယ်နဲ့တရားကိုကိုယ်ွယ်ဖို့ဖျားပြောတာပေါ့ဒါကတော့သီလဒါတည်းမကဘူးဗျာသမာဓိတဲ့စိတ်ကိုတင်းညောင်ကြိုးစားထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာလေဘယ်တော့မှကြောက်ကြီးရဲ့မဖြစ်ဘူးအခုလေတွေးကိုမတွေးရသေးဘူးစိတ်ကဟိုရောက်နေပြီဟုတ်တယ်မလားထိမ့်သိမ့်မှုအားနဲ့တဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ဟာဘယ်တော့မှတည်ငြိမ်မှုမရှိနိုင်ဘူးဟုတ်ပြီဥစဉ်ပုဂ္ဂိုလ်ကိုယ်ွယ်ပြီးတော့စိတ်ကိုတင်းညောင်လုပ်ကြည့်ဘယ်ခါကရမှာတော့မျက်စိကိုနှောက်လို့ဟုတ်တယ်မလားသာသမီမရှိခင်သာသမီရခြင်းတယ်သာသမီရပြီးတော့စကားမပြောတတ်ခင်ကစကားပြောတတ်စေခြင်းတယ်လမ်းမလျှောက်တတ်ခင်ကလမ်းလျှောက်တတ်စေခြင်းတယ်လမ်းလဲလျှောက်လက်တက်ရောစကားလည်းပြောတတ်ရောနားကိုညှိလို့မျက်စိကိုနှောက်လို့ဖြစ်ခဲ့ဘူးလားဖြစ်နေစဲလားနောက်လည်းဖြစ်အောင်ပါပဲဒါပုဂ္ဂိုလ်ကပေးတဲ့ဒုက္ခဥစဉ်ကလိုချင်ခဲ့တာလေဒါပေမဲ့ပုဂ္ဂိုလ်ကိုကလိုချင်တဲ့ဘလောက်ပဲဖြစ်ပြပုဂ္ဂိုလ်ကကိုယ်ဘာပဲပေးတာလဲဘာပဲပေးတော့ကာဒါမဲ့လိုချင်တော့မှလားလိုချင်တာပဲသူ့လည်းကိုယ်ကလိုချင်လို့ယူလိုက်တာပဲအခုမှမှားပြီလားမသိဘူးကွာလို့မရခွဲလို့မရနဲ့အာဒုက္ခရောက်လိုက်တာဟုတ်တယ်မလားတလားလောက်ပဲပြောရတာဟိုဗျဒါကြောင့်တလားလောက်ပြောခြင်းအိမ်ထောင်ပြရတယ်တသက်ပြောခြင်းတစ်ပင်ဆိုင်ရတယ်တဲ့တန္တရာမှာပြောခြင်းနဲ့ဆိုကိုကျင့်တရားကောင်းအောင်နေရတယ်တဲ့ဦးဇင်းတို့ကတလားလောက်ပြောတာကိုလိုက်ရှာတာကိုဗျတရက်ပြောခြင်းပါတော့တရက်တော့ပြီးတယ်ဗျတရားထဲမှာပြောကြမလို့ဒီဟုတ်တယ်ခဏပဲပြောခြင်းအရက်တော့ရတယ်တဲ့ဒါကြောင့်ဦးဇင်းတို့ကရှာဖွေတာမှားနေတာကိုယ်ွယ်တာမှားနေတာအခုတမာတိတကယ်တည်ငြိမ်သွားတဲ့စိတ်ရှိတဲ့ပုံကိုယ်ရဲ့စိတ်ဟာကြောက်ဘတော်မှမဖြစ်ဘူး stable ဖြစ်သွားတာအဲ့ဒါကြည့်တော့ဦးဇင်းတို့စိတ်ကိုပြန်ကြည့် stable ဖြစ်လာစိတ်ကိုပြောနေဘဝတော့ stable မဖြစ်ဘူးစိတ်က stable ဖြစ်ရင်ဘဝလည်း stable ဖြစ်တာပဲဒါကြည့်တော့ကြည့်လေဦးဇင်းတို့ဗမာလူမျိုးတွေလွှင့်နေတာနော်တောင်မြေမှာရွှေရင်သားလေးကြောက်ကောင်းတယ်နော်တော်လေးอ่ะပေါ့ရွှေရင်သားလောက်ရောက်လာတယ်ဟုတ်လားရွှေရင်သားလည်းပြောတယ်သူကပြန်သာပြန်ပါရွှေရင်သားတဲ့မနေပါနဲ့ပေါ့လေနော်အခုလည်းဒီမှာခေါင်းပြောရတယ်ပြောနေပြီနေစီခြင်းမှုလေပြန်သာပြန်ရကြက်တယ်လို့ပြောဒါပေမဲ့ကို့မှာ stable မဖြစ်ဘူးဒါပေမဲ့အောစရာကောင်းတာကစိတ်ကိုလေတမာတိထူထောင်ထားခဲ့မယ်ဆိုရင်ဘဝ stable ဖြစ်သွားတာလောကရန်တရားတွေရှိတယ်အကောင်းရှိတယ်အဆိုးရှိတယ်ဦးဇင်းတို့အကောင်းနဲ့တွေ့ရင်ပြောနေတယ်အဆိုးနဲ့တွေ့ရင်ပြတ်သွားတာဒါပေမဲ့စိတ်က stable ဖြစ်ပြီဆိုရင်လေကောင်းတာနဲ့တွေ့ဆိုးတာနဲ့တွေ့တုံတော့မို့မရှိဘူးဒါတင်မကောက်သူတို့ကသေဆုံးသွားတဲ့အခါမှာဘဝ stable ဖြစ်တယ်ဆိုလိုတာပြမာဖြစ်တာပြောတာပြမာတွေကဘယ်သူမှတက်ခိုင်းလို့မရဘူးဘယ်သူမှထိခိုက်လို့မရဘူးလောကရန်တရားရှိပါသူတို့မှမကြုံဘူးကြုံစရာအကြောင်းလဲမရှိဘူးအိုးလောက်ခဲ့တဲ့အကြောင်းတရားကအကျိုးကိုပေးတာကိုဗျဒါ
ဒါတရားကိုကာကွယ်ကိုးကွယ်ခဲ့တဲ့ပုဂ္ဂိုလ်ရတဲ့အကျိုးဒါတည်းမကောင်းနောက်ဆုံးကတော့ဘာဝနာလို့ခေါ်တာပေါ့နော်ဘာဝနာမှာဆိုရင်ဝိပဿနာကိုကြည့်တယ်အမှားမှန်ကိုသိနေတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ကဘယ်သူ့ကမှပြပြောစရာမရှိတော့ဘူးအခုလေအပြစ်ပြောလိုက်တာကိုလည်းပါလာပါပဲဟုတ်တယ်မလားပြောနေစေပဲပြောအောင်မှာပဲဘယ်ထိလဲဒီတိပြောမှာကိုကအမှန်ထင်တဲ့အရာတစ်ခုဟာမှားရင်လည်းမှားနေတတ်တယ်ကိုကမှားတယ်ထင်တဲ့အရာတစ်ခုဟာမှန်လည်းမှန်နေတတ်တယ်ဒါမဲ့တရားကိုကြည့်လိုက်ကုသိုလ်ဟာကုသိုလ်ပဲအကုသိုလ်ဟာအကုသိုလ်ပဲဒါတည်းမကကိုခန္ဓာကြည့်လိုက်အနေစာပဲဒုက္ခပဲပြောင်းလဲမှုလုံးဝမရှိဘူးအဲ့ဒီအမှန်တရားကိုသိသွားတဲ့ပုံကိုယ်တယောက်မှညင်ပွားစရာမရှိဘူးတွတ်တာစရာမမောစရာမရှိဘူးဦးဇင်းတော်ကလေညင်ပြီးတော့လူနေကြတာညင်ရင်မလူနဲ့ပေါ့ဒါပေမဲ့ကောင်းနေမလားဆိုပြီးတော့လူကြတာဒါပေမဲ့ကိုလူလိုက်တဲ့ခန္ဓာတွေကပြောင်းလဲဖောက်ပြန်မှုရှိတာမရှိဘူးလားဒါပေမဲ့တရားတော့ရှိလုံးဝပြောင်းလဲဖောက်ပြန်မှုမရှိဘူးဒါကြောင့်ဝိပဿနာတရားကိုသိသွားတဲ့ပုဂ္ဂိုလ်တရားရဲ့စိတ်ကလွတ်မြောက်သွားတာ stable ပြုံးမကဘူးလွတ်မြောက်သွားတာ free from suffering ဒုက္ခလွတ်တယ်သူများဒုက္ခပေးမှာမဟုတ်ဘူးလူရထင်တာပေါ့နော်မင်းတို့ငါဒုက္ခပေးတယ်ဒုက္ခပေးစံမလို့ဗျာကိုကကိုယ်ဒုက္ခယူနေတာအမေရိကန်နဲ့မြန်မာပြည်နီးနေတာဘူးပဲလေဒါမဲ့တွေးလိုက်တိုင်းဘယ်လိုဖြစ်နေစိတ်ထက်မဟုတ်တော့ကပြလာမဖြစ်ဘူးလားအော်သူတို့လာပေးတာလားဟုတ်ပါဒီလောက်ဝေးတဲ့ရတဲ့ခုမပေးပေမဲ့အေးအဲ့ဒါပဲဒါပေမဲ့ဗျာဝိပဿနာဉာဏ်ရတဲ့ပုံကုန်တရားပါနီဝေတော့ကဘယ်တော့မှဖြစ်เสียမရှိဘူးဘာဖြစ်လို့ယူကိုယူလို့သိလို့လားမသိလို့လားသိသွားလို့မသိရင်ယူတာပေါ့သိရင်ဘယ်ယူပါမလဲဒါကြောင့်သစ္စာမှာကွာရှင်းတည်းမသိရင်ဆင်းရဲသိရင်လွတ်မြောက်တယ်ဘာဖြစ်လို့လဲဆိုတော့မသိတော့လိုချင်တာပေါ့လိုချင်တော့ဆင်းရဲတာပေါ့လိုချင်တာကသမုဒိယခေါ်တယ်ဆင်းရဲတာကဒုက္ခမလိုချင်တော့ချမ်းသာတယ်တဲ့မလိုချင်တာသိလို့ပေါ့သိတာကမေဃချမ်းသာတာကនិရောဓဟုတ်တယ်မလားအဲ့ဒါကြည့်တော့ဦးဇင်းတော်ဟာလေပုဂ္ဂိုလ်ရှာတာလားတရားရှာတာတရားရှာဟုတ်ပါဘူးပုဂ္ဂိုလ်ရှာနေတာပုဂ္ဂိုလ်ရှာနေတာလားဟုတ်တယ်မလားရုပ်ကြည့်သိတဲ့ကိစ္စအလုပ်ကြည့်လည်းသိတာပဲတရားရှာတဲ့ပုဂ္ဂိုလ်မရှိဘူးဟုတ်တယ်မလားအဲ့ကြလွန်မြောက်မှုမရှိတဲ့အတွက်ဘာခံရလဲချုပ်နှောင်ခံရတာချုပ်နှောင်ခံပြီဆိုကြတဲ့ကစဉ်းစားကြည့်နော်ကျိုးအတင်းလေးလေးနေရခက်နေတယ်ပဲအခုဒီမှာနေရတာဆင်ပြေလားမပြေပါမပြေဘူးပြေမယ်ထင်လိုက်သူကကျိုးကတင်းလာတာလောကမှာရှိတဲ့အာယုံတွေကကျိုးနဲ့တူတယ်အဲ့ဒီအာယုံဆိုတဲ့ကျိုးကကိုကိုဆွဲတင်းနေတယ်တကယ်တော့ကိုကိုယ်တိုင်ယုံတာလည်းပါတာပေါ့တကယ်လုံးအောင်မှာကျိုးကတင်းတော့ဘာဖြစ်လဲနေရထိုင်ရခက်တယ်ဟိုအဆင်မပြေဘူးတဲ့ဒီအဆင်မပြေဘူးတဲ့တက်တက်လုံးဆင်ပြေမှာမဟုတ်ဘူးဘာဖြစ်ဆိုတော့အဆင်မပြေဘူးထင်တဲ့ဟာတခုဟာအဆင်ပြေလာတဲ့ခါမှာဒီတဲ့ပိုပြီးလိုချင်တာလားလေအရင်ကဆိုရင်ဘလောက်ပဲရလုံးမယ်လောက်တာကြရင်ဒီတဲ့ပိုရခြင်းတယ်ဒီတဲ့ပိုပြီးတော့လဲဒီတဲ့ပိုရခြင်းတယ်ကျိုးရတင်းတာမတင်းဘူးလားတင်းတာဒီကထိုင်ရခက်တယ်အေးအဲ့ဒါတရားကိုမကိုးကွယ်လို့ဒါကြောင့်ဘုရားရှင်ကရှင်းပဲပို့ကိုမကိုးကွယ်နဲ့ဘုရားကိုယ်တိုင်ကရှင်းတော့သူရဲ့ခန္ဓာမကိုးကွယ်နဲ့ဒါမဲ့သူဟောတဲ့တရားကိုသာကိုးကွယ်ပါအားထားပါမင်းမှာဘယ်တော့မှတောကဖြစ်မှာမဟုတ်ဘူးတဲ့အခုတောကများနေတာနဲနေလားညာနေတာအဲ့ဒါတရားကိုးကွယ်မှုအားနေတော့တာအဲ့ဆိုစဉ်းစားကြည့်ဒီဘဝမှာလည်းပဲတောကများတဲ့ပုဂ္ဂိုလ်တွေအောင်နောက်ဘဝမှာရောတောကကင်းမှထင်လားဒီနေ့တော့တောကဖြစ်နေရင်မနေ့ဖန်တောကကင်းစေအကြောင်းမရှိဘူးဒီနေ့တောကကင်းနေမှမနေ့ဖန်နည်းနည်းတက်တာလားမနေ့ဖန်တက်တာလားမတက်တာလားခဏထားလိုက်ဒီနေ့တော့တက်တာတင်တာပေါ့ဟုတ်တယ်မလားနောက်ဘဝဒုက္ခရောက်တာမရောက်တာခဏထားလိုက်ဒီဘဝမှာအေးချမ်းမဖြစ်သင့်ဘူးလားဒါပေမဲ့ဗျာဒီနေ့ကမနေ့ဖန်နဲ့ဆက်နေပါတယ်ဒီနေ့ကောင်းရင်မနေ့ဖန်နဲ့ကောင်းပါပါပဲအဲ့ဒါကြောင့်ဘာကိုအဓိကကိုးကွယ်မှာလဲတရားကိုကိုးကွယ်ဆိုတာဘုရားရှင်ကိုတင်ထားဖို့ပြောတာမဟုတ်ဘူးကိုနဲ့ဘက်ကွာဆောင်းထားဖို့ပြောတာဒါကြောင့်မို့ပြောရင်လည်းပဲကိုယ်တို့ဖြစ်စေတဲ့စကားပြောလုံရင်လည်းပဲကိုယ်တို့ဖြစ်စေတဲ့အလုပ်ကိုလုပ်တဲ့တွေ့ရင်လည်းပဲကိုယ်တို့ဖြစ်စေတဲ့တွေ့ကိုတွေ့တဲ့ဒီနေ့ကတော့အလုပ်ကိုကြည့်မယ်ဆိုရင်တော့ကိုယ်တို့ဖြစ်စေတဲ့အလုပ်ကိုလုပ်တယ်ပြောရမှာပေါ့သူကလှူတာတန်းတာပေးတာကမ်းတာကိုဒါမှဒါနဲ့မလုံတော့ဘူးကိုယ်တို့ဖြစ်စေတဲ့စကားလည်းပြောဖို့လိုသေးတယ်ဒါတည်းမကဘူးဖြစ်နိုင်မယ်ဆိုရင်ပေါ့နော်နေ့စဉ်နေ့တိုင်းကိုယ်တို့ဖြစ်စေတဲ့အတွေ့ကိုလည်းတွေးနိုင်ဖို့လိုတယ်ကိုယ်တို့ဖြစ်စေတဲ့အတွေ့ကိုတွေးရင်
ပြောတဲ့စကားလည်းကုသိုလ်ဖြစ်တာပဲလုပ်တယ်လို့လည်းကုသိုလ်ဖြစ်တာပဲကုသိုလ်ဆိုတာကောင်းတာကိုပြောတာဟုတ်တယ်မလားကုသိုလ်ပြောပြီးဆိုရင်ဘုရားရှိခိုးတက်တက်ထင်တာမဟုတ်ဘူးဘုရားရှိခိုးနေပေမဲ့စိတ်ထဲကအကုသိုလ်ဖြစ်နေလည်းပဲယောဂသာကုသိုလ်ရတဲ့ထင်းနေတာကုသိုလ်အကုသိုလ်ဆိုတာရုပ်ကိုပြောတာမဟုတ်ဘူးနာမ်ကိုပြောတာဟုတ်တယ်မလားအဲ့ဒါကြည့်သွားပြီဩဒီလိုကလေသတရားကောင်းလိုက်တာဘာမကြည့်နေပြန်သူရဲ့နောက်မှာဘာစိတ်ကူးနေလုံနေမှန်းကိုမသိဘူးဖះတဲတယ်ဆိုတော့လေဆိုပါစို့တချို့ဆိုရင်ဖះတဲတယ်ဆိုတဲ့စကားရဲ့နောက်မှာဖះဟောင်းတဲပြီးတော့ထမနာဖောက်တာမရှိဘူးလားဆိုတော့ရှိတယ်လေအလုပ်ကိုကြည့်ရင်တော့ဖះတဲတယ်ပေါ့ဒါပေမဲ့သူ့စိတ်ကားပါလေဒီဖះထဲမှာဘာများရှိပါလိဖြစ်မနေဘူးလားဒီအဲ့ဒါကြောင့်စိတ်ကိုယ်သာတန်ရှင်းစင်ကြအောင် law purity of the mind ကိုခေါ်တယ်ဒါလည်းပဲဗျာတေတာကိုခြေခံပြီးတော့တရားလေးထိုင်ပြီးမှသားလေရင်စိတ်က stable ဖြစ်ပြီးတော့ဘဝကလွတ်မြောက်တာเนาะအဲ့ဒါကြောင့်ဘုရားရဲ့စကားတိုင်းပြောရမယ်ဆိုရင်တော့ဘာကိုပဲကိုယ်ဝယ်မှာလဲ တရားကိုပဲကိုယ် တရားကိုပဲကျင့်ပထမဆုံးကျင့်ရမယ်အခြေခံကတော့သီလပြည့်စုံအောင်နေဒုတိယကစိတ်ကို stable ဖြစ်အောင်ကြိုးစားနောက်ဆုံးကတော့ဘဝကလွတ်မြောက်အောင်အားထုတ်တဲ့တစိမ့်သွားမှာပေါ့နော်ပထမကပါလဲသီလလွန်အောင်သီလမလုံဘဲနဲ့ကတော့ဘဝလွတ်မြောက်ဖို့မဖြစ်နိုင်တယ်လို့စိတ်တည်ငြိမ်ဖို့မဖြစ်နိုင်ပါဘူးဒါကြောင့် fasting is a force ပဲအရေးကြီးတာသီလပဲဒီလိုမျိုးလှုပ်ရှားရုန်းကန်ရတဲ့ဘဝထဲမှာစိတ်ကို stable ဖြစ်အောင်ထားဖို့ဆိုတာမလွယ်ပါဘူးဘဝကလွတ်မြောက်အောင်လုပ်ဖို့လည်းမလွယ်ပါဘူးဒါပေမဲ့ကိုကျင့်တရားပြည့်အောင်ထားဖို့တော့လွယ်ပါတယ်အထူးအဖြင့်ဒီလိုနိုင်ငံမျိုးမှာပေါ့ဟုတ်တယ်မလားဒီလိုနိုင်ငံမျိုးမှာနေတာတောင်မှသီလမလုံရင်တော့ဗျာဟိုလိုနိုင်ငံမှာနေပိုဆိုးတယ်ဟုတ်တယ်မလားမလုံရင်လဲလင်ရတော့မှမလုံချင်လဲလုံရတော့မှအခုကလုံချင်လဲလုံနောက်ကနေတော့လေဥပဒေလိုက်နေတာကိုဒါကြောင့်ဒီလိုနိုင်ငံမှာနေတာတောင်မှသီလမလုံရင်တော့ဗျာပြောမှာမရှိမရဘီယာလေးတော့ခွင့်ပြုလို့ပြလား no more excuses စင်ကြမပေးနဲ့ကိုချင်းတဲ့နဲ့ပတ်သက်စင်ကြပေးစရာမရှိဘူးဒီမှာပို့ပေါ်တာကိုဟုတ်တယ်မလားပို့လဲလွယ်တာကိုလွယ်လို့ပြက်လွယ်တာဟုတ်တယ်မလားအဲကြောင့်ကိုကိုတော့မဖြစ်စီလိုက်ပါနဲ့သူများဖြစ်စီရခက်ပါတယ်ကိုဖြစ်စီတာသိလွယ်တာပဲဟုတ်တယ်မလားတချို့ဆိုရင်ခေါ်တယ်ကိုမလိုက်ဘူးလေတချို့ကမဟုတ်ဘူးကိုတန်းတော့ခေါ်တာလေဟုတ်တယ်မလားဒါကြောင့်ဘသူကဖြစ်စီကိုစိတ်ကပြက်စီမှဖြစ်စီရလွယ်တာပါအဲ့ဒါဆင်ခြင်ပြီးလေသူကြောက်ပါငါကြောက်ပါမဟုတ်ပါဘူးဗျာဘသူကြောက်ကိုကြောင့်ကိုမှဘာမရှိလို့တရားမရှိလို့မတရားဖြစ်တာပေါ့အဲကြောင့်တရားရှာရင်ဘယ်မှာတွေ့မတရားရှာရင်သူများမှာတွေ့ဟုတ်တယ်မလားသူများကြည့်ပြီဆိုကြတာတရားလားမတရားလားမတရားဖြစ်တာသူများကြည့်ပြီဆိုရင်လူတယောက်ကြည့်ပြီဆိုတာကောင်းနိုင်ရင်ကြည့်တာလားမကောင်းနိုင်ရင်ကြည့်တာလားကောင်းပါပါရင်ကောင်းလို့ပဲဗျနွားကြီးတကောင်တော့အကြီးပဲတဲ့ဒါပေမဲ့ဘယ်မှာပဲနားရလဲအနာလေးမှာပဲနားတာတဲ့ရင်ကောင်းကဘယ်မှာနားလေရှိလဲကောင်းတဲ့နေရာလားမကောင်းတဲ့နေရာလားမကောင်းတဲ့နေရာစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်ကဘာနဲ့တူတာလဲရင်ကောင်းနဲ့တူတယ်တဲ့ဘာဝဲအဓိကရှာတာလဲမကောင်းတဲ့ကွဲဝဲရှာတာဟုတ်တယ်မလားပြားကိုကြည့်လိုက်ပြားထိုးရင်တုတ်ရင်နာတတ်ပါတယ်အာရလိုက်ထိုးမနေလက်တုတ်မနေဘူးဒါပေမဲ့ဘာဝဲရှာတာလဲမကောင်းတာကိုဘယ်တော့မှမရှာဘူးတိရစ္ဆာန်ချင်းတူတယ်ရှာတာချင်း